ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်မင်းကလေးတွေအကြိုက်အလားပြင်ဆိုင်နဲ့ခြေတဲ့လက်တဲ့ပြုပြင်ဆိုင်ကိုဖွင့်လှစ်လိုက်တဲ့တယောက်ဆောင်ဝါဇုမူရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် တေယောဆောင်ဝါဇုမူကတော့ကလေးတေယောဆောင်ဘွားတကယ်ကပရိသတ်ရဲ့ချစ်ခဲ့ရတဲ့သူလေးတယောက်ပဲဖြစ်ပါတယ်ဝါဇုမူကခုဆိုရင်အသက်အရွယ်တခုရောက်ရှိနေပြီဖြစ်ပြီးတေယောဆောင်မိုးရဲ့တယောက်ဖြစ်စီးပွားရေးလုပ်ငန်းတွေကိုပါဆက်တင်လုပ်ကပ်နေပြီပဲဖြစ်ပါတယ်ဒီကနေ့မှလည်းဝါဇုမူကသူ့မှာဖွင့်လှစ်တဲ့အလှပြင်ဆိုင်ကြီးအကြောင်းကိုပရိသတ်တွေစီတင်ကောင်းပလာတာကိုတွေ့ရပါတယ်ခင်ဗျာ
ပြည်သူများဘွားလူရဲ့ဆိုင်လေးကိုလာဖို့ဖိတ်ခေါ်ပါတယ်ဆိုပြီးမိတ်ဆွေတငယ်ချင်းများနဲ့မီဒီယာများကိုဖိတ်မှန်တော့ဆိုပြီးမြောက်တကုံမြို့နယ်မှာဖွင့်လှစ်ထားတယ်။သူမရဲ့ဆိုင်လေးအကြောင်းကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ဘွားစုမိုးကတော့ငွေရည်တည်တဲ့အချိန်မှာပဲအနုပညာနဲ့ပတ်သက်ပြီးအောင်မြင်မှုရရှိသလိုအခုဆိုရင်စီးပွားရေးလုပ်ငန်းတွေပါစတင်လုပ်ကိုင်နေပြီပဲဖြစ်ပါတယ်